င်္ဂလာပါ VPN monitoring အစီအစဉ်ကနေပြီးတော့ဒါပြန်လဲကြိုဆိုလိုက်တယ်ပေါ့နော်ကျွန်တော်ကတော့ဒီရက်တည်းဒါတော်လိုင်းသတင်းတွေစီးရီးသတင်းတွေထူးခြားတာတွေကိုတင်ဆက်ပေးမှာဖြစ်ပြီးတော့ဒါဆရာနေဝင်းအောင်တော့ဒါလေကြောင်းနဲ့ပတ်သက်ပြီးတော့ဆက်ကဆိုင်လှုပ်ရှားမှုတွေကို update တင်ဆက်ပေးမှာဖြစ်တယ်ပေါ့နော်အဲဆိုတော့ပထမဆုံးဒါသတင်းအနေနဲ့ပေါ့နော်စက်တင်ဘာလ9ရက်နေ့ည9နာရီခွဲမှာစစ်ကောင်စီကဒါမောင်တော်နတ်ခတ်ကနှစ်မှာအဲဒီထိမ့်သိမ့်ထားတဲ့အေးအေးတက်တော်ကထိမ့်သိမ့်ထားတဲ့စစ်တုံမန်းတွေအကျဉ်းသားတွေကိုအဲလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့လို့အယောက်90တက်မနေဒါဆုံးမသွားတယ်ဆိုတဲ့ရုပ်တံကိုအေးအေးကထုတ်ပြန်ထားတယ်ဗောနော်အဲ့ဒီမှာဆိုလို့ရှင်စစ်ကောင်စီတက်တွင်းကလက်နက်ချတာတွေအညံ့ခံတာတွေစစ်တုံမန်းတွေအေးကဖမ်းဆီးပြီးတော့ဒါနခကနှစ်ထဲမှာခစ်တာထိမ့်သိမ့်ထားတဲ့အရှင်တွေမှာစစ်ကောင်စီကလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့တယ်အဲ့ဒီလိုကြံခဲ့တဲ့လူတချို့ဗောနော်ရှင်သန်မိကြံခဲ့တဲ့လူတချို့ကိုတော့အေးကစေကူတာပေးနေတာတွေရှိတယ်ဗောနော်ဆရာကြီးအဲ့တော့ကျွန်တော်ဒီလိုမျိုးလှုပ်လိုက်တဲ့တပ်ဖွဲ့တွေမှာဆိုရင်ဘယ်သူတွေပါလဲဆိုတော့စစ်တပ်အပြင်ကိုဒါတခြားသော ARSA တို့နောက်ပြီးလို့ရှိရင် ISO အဖွဲ့တွေပါတယ်ပေါ့နော်ဒီလိုမျိုးစစ်တပ်ထောက်တိုင်တွေကိုစစ်တပ်ကိုယ်တိုင်ကလေကြောင်းဘုံကျဲတိုက်ခိုက်တဲ့ဖြစ်စဉ်ဆိုတာဒါထူးထူးကဲကဲဖြစ်စဉ်လို့ပြောလို့ရတယ်ပေါ့နော်အဲဒါနဲ့ပတ်သက်ပြီးတော့လည်းဒါမြောက်ပိုင်းမဟာမိတ်မြောက်ပိုင်းညီနောင်မဟာမိတ်၃ဘွဲကနေပြီးတော့အဲစစ်ကောင်စီရဲ့ဒါလူမဆန်တဲ့အကြမ်းဖက်မှုတွေကိုအိနီဂျင်နိုင်ငံအနေနဲ့နိုင်ငံတကာသိအောင်ဆိုပြီးတော့အပြေးပို့သွားမယ်ဆိုပြီးတော့စတင်မှာဆယ်ရက်နေမှာထုတ်ပြန်လာရပါတော့။အဲဒီမှာဆိုရင်ဒါအရသာပြည်သူတွေအဲပြီးလို့ရှင်ဒါဒီရဟန်းရှင်လူပေါ့နော်တန်ဃာတော်တွေအဲတခြားသောဒါဘာသာရေးအဆောက်အဦတွေအဲနောက်ပြီးလို့ရှင်လက်ရှိစစ်ကောင်စီထံကနေပြီးတော့လက်နက်ချအညံ့ခံပြီးတော့တော်လိုင်းတပ်ဖွဲ့ရဲ့ဘက်ကိုပူးပေါင်းလာတဲ့လက်နက်ချလာတဲ့မနိုင်လို့ဒါလက်နက်ချလိုက်တဲ့အဖွဲ့တွေဒီဖွဲ့တွေကိုပါစစ်ကောင်စီကသူ့လက်နက်နဲ့သူပြန်ပြီးတော့လုကြံလာတာတွေတွေ့ရပါတော့ဆရာကြီး။အဲနဲ့ပတ်သက်ပြီးတော့လည်းဆရာကြီးသုံးသပ်ပြီးတော့ဟုတ်ကဲ့ကျောစစ်တပ်ကတော့ခုနဒီဟိုပရိုပီတလူတို့အပြင်ပေါ့နော်ခုနလိုဘာသာရေးအဆောက်အုံစာတင်ကြောင်းစေယုံစေကန်းနေဘုံကျတိုက်ခိုက်တယ်ပေါ့နော်အဲ့ဒီမှာမှခုနဒါညီလေးပြောတဲ့တဲ့မှာဆိုရင်လည်းဒါရခိုင်ပြည်နယ်ပေါ့နော်ရခိုင်ပြည်နယ်မှာဆိုရင်လည်းဟိုရှေ့မှာလည်းဒါစစ်တပ်ကသူ့လူရှင်းချင်းကိုခုနလိုဟိုအပေါ်အောက်ပေါ်ကြီးနိုင်ငံရင်းနဲ့တပ်ဖြတ်ခဲ့တဲ့ဖြစ်စဉ်တွေအများကြီးရှိခဲ့တယ်ပေါ့နော်ဟိုစက္ကစစစ်သားတွေကမနိုင်လို့နော်ပြေးပြေးမဲ့လို့တော့ခုနလိုတမောပေါ်ကနေပြီးတော့တနက်တည်းနဲ့ရက်ခတ်တက်ဖြတ်တာမျိုးပေါ့နော်ဟုတ်တယ်အဲ့ဒီနောက်မှာမှခုနလိုဒါရခိုင်ပြည်နယ်နခကငါပေါ့နော်ဘုံမှုချုပ်သူတွေထုံးကလည်းခုနဟိုမနိုင်လို့ထွက်ပြေးလာတဲ့ခုနလိုရဲတွေကိုဟိုပြက်ခတ်တက်ဖြတ်တာမျိုးတွေလောက်လာပေါ့နော်ရီတော်တန်ရေးကလည်းတစ်ချောင်းမှကြီးလေးကြိလိုက်မယ်ဆိုရင်ကိုတို့ရဲ့တော်တန်ရေးရဲဘော်တွေကခုနလိုစစ်တုံ့ပြန်ပြီးလို့ရှင်ဒါစစ်တုံ့ပြန်ဟိုကိုတို့တော်တန်ရေးရဲဘော်တွေကနေပြီးတော့တက်ပြတာမျိုးဟိုညှဉ်းပန်းနှိပ်စက်တာမျိုးမရှိဘူးပေါ့နော်လူသားတယောက်အနေနဲ့လူသားဆန်စွာနဲ့ပဲဟိုဆက်ဆန်ခဲ့တာမျိုးတွေရှိတယ်စစ်တပ်အနေနဲ့ကြတော့အဲ့လိုမဟုတ်ဘဲနဲ့အဲမိမိရဲ့စစ်တီကိုပါပြန်ပြီးတော့ဟိုတက်ပြတဲ့အပြင်မျိုးအခုလက်ရှိဒါအယောက်90ကျော်ဒါဟိုနှုတ်ပိတ်တဲ့အနေနဲ့လေချောင်းဘုံချင်းတိုက်ခိုက်တက်ပြတယ်လို့ကိုယ်အနေနဲ့ယူဆတယ်ပေါ့လေအဲ့ဒီတော့ဆရာကြီးရဲ့ဒီလက်ရှိပေါ့နော်မောင်တော်နာခကနှစ်မှာထိမ့်သိမ်းထားတဲ့စစ်တပ်တောက်တိုင်တွေကိုစစ်ကောင်စီအနေနဲ့အခုလိုမျိုးလေကြောင်းဘုံကျဲတိုက်ခိုက်လိုက်တယ်ဆိုတာကဒါသတင်းအသိကြရရတာလည်းဖြစ်နိုင်တယ်။နောက်တစ်ခါကျတော့ဒါသူ့တပ်ဖွဲ့သူရှင်းလင်းလိုက်တယ်ဆိုတာကဥမာတစ်ခုပေါ့ဆရာကြီးဒါဆုံးမသွားတဲ့သူတွေထဲမှာဆိုရင်အယောက်90ကျော်တယ်။ဒီလူတွေကရခိုင်ပြည်နယ်ထဲမှာရှိတဲ့သူစစ်ကောင်စီတပ်စခန်းတွေမှာနေထိုင်ခဲ့ဦးမှာအဲ့ဒီသတင်းအချက်လက်တွေကိုအေးအေးတက်တော်ကိုမရောက်သွားအောင်လို့သူတို့အနေနဲ့နှုတ်ပိတ်တာလည်းဖြစ်နိုင်တယ်။ဘာလို့လဲဆိုတော့ကျွန်တော်ရှေ့မှာဆိုရင်ဒါဟိုလီဒါကနေပြီးတော့ပိုင်တော့ဖြစ်တဲ့ဘုံမှုခိုင်တမ်းမှုလို့ဖြစ်စင်ဆိုလို့အဲ့လိုပဲသူလင်းပြက်ကြတဲ့နေရာကိုစကားစားလေကြောင်းနဲ့လာပြီးပြစ်သွားကြည့်ရဒီလိုဖြစ်စဉ်မျိုးတွေကျွန်တော်သိရတယ်အဲ့တော့ဟိုကျွန်တော်ပြန်ချောင်းရမယ်ဆိုလို့ရှင်ဒီကိစ္စကစကားစားအနေနဲ့သူ့တက်ဖွဲ့သူနှုတ်ပိတ်လိုက်တယ်ဆိုတာပြောလို့ရတယ်လို့မျိုးပဲနောက်ဆုံးသူ့တက်ဖွဲ့သူတံမိုးမထားတဲ့ဆိုတဲ့အချက်ကိုမြင်သာစေတယ်ပေါ့နော်ဆရာကြီးမှန်ပါတယ်ဒီအဲနောက်တစ်ခုရှိသေးတယ်နောက်တစ်ဒါသတင်းတစ်ပုဒ်ပေါ့နော်အဲ့ဒါကတော့ဒါစက်တင်ဘာ10ရက်နေ့မှာမန္တလေးဘိုချုပ်ရွာတွေကရှောင်းရှောင်းရွှေဆိုင်ပိုင်ရှင်နေအိမ်ကိုဒါဓမြတိုက်သွားတယ်ပေါ့နော်အဲ့ဒီမှာဆိုရင်ရွှေပိတ်တာရွှေဆက်ပိတ်တာနဲ့ဒါတခြားသောငွေသားတင်ညာနဲ့ရှိပြီးတော့ပါသွားတယ်ဆိုပြီးတော့စစ်တပ်ဘက်ကလည်းထုတ်ပြန်လာတယ်။အဲ့ဒီမှာကျွန်တော်ပြောပြရချင်တစ်ခုရှိတာကဒါမန္တလေးမှာရှိတဲ့ဘိုချုပ်ရွာအဲ101ဘီလန်အဲဘီလန်81လမ်းမှာနေထိုင်တဲ့ဒါရွှေဆိုင်ပိုင်ရှင်ရဲ့နေအိမ်ဆိုတာကစက္ကစတက်တွေအများဆုံးရှိတယ်။နောက်တော့စစ်တပ်အတိုင်းဝိုင်းတွေအများဆုံးရှိတဲ့နေရာပေါ့နော်။အဲ့လိုနေရာပေါ်မှာအဲဒီလိုမျိုးလာပြီးတိုက်သွားတယ်။အဲနောက်တစ်ခုရှိသေးတာကဘာလဲဆိုတော့ဒီမန္တလေးပေါ့နော်မန္တလေးမြို့ရဲ့လက်ရှိအခြေအနေကလည်းဘယ်လိုမျိုးဖြစ်နေလဲဆိုတော့ဥပမာကျွန်တော်မန္တလေးရဲ့မြောက်ဘက်လို့ပြောရမှာပေါ့နော်မန္တလေးမြို့မြောက်ဘက်မှာဒီမတရားပေါ့နော်မတရားမြို့မှာရှိတဲ့တက်စကန်35ခုလောက်အထိကိုဒါမန္တလေးပြည်ရဲ့ဦးဆောင်တဲ့တော်လိုင်းအရာစုကသိမ်းပြီးသွားပြီ
အဲဒီဘက်မပြောင်းကြည့်ရင်ကျွန်တော်တို့ကမြင်းညံတောင်းတာနဲ့ထိုးကြီးပတ်မယ်လေတော်လိုင်းတပ်ဖွဲ့ကြီးကစုမှုထားတယ်။အဲ့တော့ဒီမန္တလေးဒီပြင်ဦးလေပြင်ဦးလေရဟိုဘက်ဒါနောင်ရှိုဘက်မှာဆိုလို့ရှိရင်လေဒါ TNL ဦးဆောင်တဲ့တော်လိုင်းအရာစုတွေကထိန်းချုပ်ထားပြီ။အဲ့တော့မန္တလေးမြို့ကြီးဆိုတာကတော်လိုင်းအရာစုတွေပတ်ပတ်လည်းထိန်းချုပ်ထားတာ။ထိန်းချုပ်ထားတဲ့နေရာမှာအဲ့ဒီနေရာမှာဒါစကားစအနေနဲ့ဟိုမန္တလေးမြို့ကြီးမကြသွားဘူးဆိုပြီးတော့သူ့အနေနဲ့လုံခြုံရေးဖြည့်တင်းနေရာရှိရဲ။နောက်ဆုံးတင်တန်းကျောင်းတွေကိုတောင်မှပိတ်ခိုင်းလိုက်တယ်။ဒီရက်စေကျောင်းတစ်ခုလောက်ပဲဖွင့်တော့တယ်။တင်တန်းကျောင်းတွေပိတ်ပြီးတော့မှဒီမန္တလေးမြို့မှာအထိုင်ထားလိုက်တယ်ပေါ့နော်အထိုင်ထားလိုက်တော့အခုလိုမျိုးလူကဒါဓမြလာတဲ့အဖွဲ့ဆိုရင်ကျွန်တော်ကြည့်မှာဆိုရင်ဒါ CCTV မှတ်တမ်းရဆိုရင်6ရောက်9ရောက်လောက်ရှိမယ်တနက်တွေကင်ထားတယ်ဓာတ်တွေကင်ထားတယ်ဒီလိုလူမျိုးတွေကတရင်အတိကျနဲ့လာလောက်တဲ့အချိန်တွေမှာစကားစနေတော့မသိဘူးလားမန္တလေးမြို့ထဲမှာသူတို့ကိုယ်တိုင်စုမှုထားတာအဲစုမှုထားမသိဘူးလားဒါမှမဟုတ်နောက်တစ်ခုကကြတော့ဘလို့ပုံစံမျိုးဖြစ်နိုင်လဲဆိုတာလဲဆရာကြီးကနည်းနည်းပြောပြပြီးရောဒီမန္တလေးအခုလက်ရှိကညီလေးကမန္တလေးရဲ့လုံခြုံရေးကိုမန္တလေးဟိုမြို့အတွင်းထဲမှာရှိတဲ့ဒါစက္ကဆစစ်သားရဲဟုတ်တယ်မလားမော်တော်ပီကေရအစပါတော်တော်များများလမ်းနေမှာတိတ်ဆို့ပြီးတော့ကိုတို့လုံခြုံရေးယူထားတာရှိတယ်နော်အဲ့လိုလုံခြုံရေးတိုးမြင့်ထားတဲ့နေရာအောင်မှာဒါဓားများတိုက်တယ်ဆိုတော့ဒါဖြစ်နိုင်ခြင်းအများဆုံးတော့ဟိုကျွန်တော်တို့ဒီစက္ကဆစစ်သားဘုံမဟုတ်စက္ကဆရဲ့ဟိုလက်ပါစီပေါ့ပြူစောတိပေါ့နော်တို့ရဲ့လူတွေပဲဖြစ်ဖို့ဖြစ်နိုင်ခြင်းများတယ်ပေါ့။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီအာဏာသိမ်းမှုဖြစ်စဉ်နောက်ပိုင်းမှာဒါရန်ကုန်မြို့တာမွေပေါ့နော်။တာမွေမှာဒါဓားတိုက်မှုဖြစ်တယ်။ဒါဆိုလဲဟိုးလေးတကြောကြောပေါ့နော်။နောက်တစ်ခုကကျွန်တော်တို့ဒီမြောက်ဥက္ကလာဒီ6ခွေနာရွှေဆိုင်ပေါ့။ရွှေဆိုင်ရဲ့ဟိုဓားတိုက်မှုဖြစ်စဉ်တွေဆိုလဲပြန်ကြည့်လိုက်လို့ရှင်ဒါကိုတို့ဒီလေတက်ပေါ့။လေတက်ဆိုင်အဖစစ်သားတွေကိုယ်တိုင်ဓားတိုက်တာသွားတွေ့ရတယ်ပေါ့။ပထမအဲ့ဒီဓမြတိုက်မှုဖြစ်စဉ်ဆိုရင်ခုနဒီဟိုဓမြတိုက်မှုဖြစ်စဉ်ကိုပြန်ပြီးတော့စီစစ်တာတော့မင်္ဂလာတောင်လေးတဲ့စကန်ဌာနချုပ်ကခုနဆက်ရေးပိုင်းနေပါတယ်စီစစ်တာပေါ့စီစစ်တဲ့ခါကျတော့ဒီစာအဖဟိုကိုဝင်တဲ့အမျိုးသမီးပေါ့နော်အမျိုးသမီးကိုစီစစ်လိုက်တာအဲ့မှာသူတို့ကခုနတာမွေဓမြတိုက်မှုရောခုနရွှေဆိုင်နေဓမြတိုက်မှုရောရထားတဲ့ပတ်စံကိုသူတို့ကခွဲဝေပြီးရယူထားပြီးွားကြီးအော်ယူထားပြီးတဲ့အချိန်မှာစစ်တဲ့အချိန်မှာဒီကိုဝင်တဲ့အမျိုးသမီးကိုဟိုပါစစ်တဲ့လူကမေးရပေါ့ဟိုကိုဝင်ကြီးနဲ့ထောင်ထဲမှာဆိုရင်ဒုက္ခရောက်နေမယ်ပေါ့သိရမလားမှန်မှန်ပြောပါညာဆိုမှအဲ့ကြမှာသူကဒီဘိုက်ထဲကကလေးကိုတနာပြီးတော့မှအကုန်လုံးထုတ်ပြောတာဘာလို့ဘလူဘလူပါပါတယ်စားဖလေတက်ကနေပြီးတော့ဘယ်နှယောက်ပါပါတယ်ဆိုတဲ့ဥစ္စာကိုထုတ်ပြောတာထုတ်ပြောမှသူတို့ဟိုကြံတဲ့ပတ်စံတွေကသုံးပြီးပြီတချို့ကြံတဲ့ပတ်စံတွေပါလာအပ်တာပေါ့အဲ့တော့အဲ့ခုနလေစားဖလူတွေထောင်120ကျော်စီကြွားသွားပေါ့နော်ဟိုအဲ့ဒါကိုချစ်ရဖြစ်စဉ်နေနဲ့ပြန်သုံးသပ်မယ်ဆိုရင်ဒါဖြစ်နိုင်ခြေဒီခုမန္တလေးကိုတိုက်တယ်ဆိုတာလေဒါဖြစ်နိုင်ခြေကဒါစစ်သားတော့မဟုတ်ဒါရဲပဲဖြစ်ရမယ်နောက်တစ်ခုကအဲ့ဒီရွှေဆိုင်ကသူကဟိုသတင်းပေးပေါ့နော်ကိုတို့ဟိုပရိသတ်ထဲကမန္တလေးပရိသတ်ထဲကနေပြီးတော့သတင်းပေးတာပါဘလို့ပြီးလဲဆိုတော့ပထမရွှေဆိုင်မှာသူကတစ်ခါတိုက်ခံပြီးပြီအာဒုတိယဒါဒုတိယတစ်ကြိမ်တိုက်ခံရတာသူဒုတိယတစ်ကြိမ်ကတော့အိမ်ထီကိုလာတိုက်တာပေါ့အိမ်ထီကိုလာတိုက်တယ်ဆိုတော့ဒါတက်တိလည်းဖြစ်နိုင်တယ်ပေါ့နော်အများဆုံးဖြစ်နိုင်တာကတော့ဖြစ်နိုင်ခြင်းအများဆုံးကတော့ဒါစစ်တက်ကစစ်သားတွေပဲဖြစ်နိုင်ခြင်းများတယ်လို့ကိုကတော့သုံးသပ်တာပေါ့အာဟုတ်ကဲ့ဆရာကြီးအဲကျွန်တော်ပထမဆုံးတစ်ခုကတော့ तू ကဒီရွှေဆိုင်ဖွင့်မဲ့အချိန်တွားတဲ့အချိန်ပေါ့နော်တွားတဲ့အချိန်မှာအဲ तू ကကွတ်တီလာတိုက်တာဖြစ်တဲ့အတွက်ဒါဆရာကြီးပြောသလိုအတွင်းလူဖြစ်နိုင်တယ်ပေါ့နော်အဲနောက်တစ်ခုကကျတော့ဘာလို့တိတာစီလဲဆိုတော့ကျွန်တော်ရှေ့မှာပြောတဲ့ဥစားပဲပြန်ပြောရမှာပဲတရားဥပဒေစိုးမိုးမှုမရှိဘူးဆိုတာကိုပြသစေရပေါ့နော်ဟုတ်တယ်။ဘာလို့လဲလက်ရှိစစ်ကောင်စီဟိုချိန်မှကျွန်တော်ဒါစစ်ကောင်စီကပြောတယ်မှာမုတ်ဆိုးမကြီးလက်ထက်မှာဘလို့ဖြစ်တယ်ဆိုတဲ့အချိန်မှာအဲသူတို့ပြောခဲ့ပေါ့နော်ဒါသူတို့ပြောတာပါသူတို့ပြောတဲ့အချိန်တွေမှာတိုင်းပြည်ကတော်တော်လေးအေးချမ်းခဲ့တယ်ဟုတ်တယ်အဲဒီခုံးဆိုးလူနိုင်တော့မရှိတဲ့လောက်ရှားတယ်အခုလက်ရှိကဒါမန္တလေးမြို့ကြီးမှာစကားစတက်တွေကအလုံးကြီးနဲ့နေရာယူထားပါတယ်ဆိုတဲ့အချိန်တွေမှာတောင်မှတရားဥပဒေစိုးမိုးမှုမရှိဘူးဆိုတာကိုပြသရောက်တယ်နောက်တစ်ခုကဒါကြတော့အခုလိုလက်ရှိအမှုခင်းနေမှာဆိုလို့ရှိရင်လည်းဒါအကဲမိလာခင်ဆိုရင်တော့မှငွေများတရားနိုင်ဒီလိုအရှင်တွေမျိုးတွေဖြစ်လာနိုင်တယ်နောက်တစ်ခါကျတော့ကျွန်တော်ရှေ့မှာဆိုရင် CCTV မှတ်တမ်းတွေကိုကျွန်တော်ပြန်ကြည့်ကြည့်လိုက်ညံကြည့်ကြည့်လိုက်ရင်ဒီရဲယူနီဖောင်းဝတ်ပြီးတော့ဓားများတိုက်တဲ့ဗီဒီယိုဖိုင်တွေအောင်မှကျွန်တော်ထွက်လာခဲ့ဘူးလေဒါဆရာကြီးလည်းကြည့်ဘူးလားတော့မသိဘူးပေါ့နော်အာဒါကတော့လက်ရှိဒါမန္တလေးမှာစစ်တပ်စိုးမိုးနေတဲ့အနေအထားပေါ့နော်အာဒါတခြားသောဒါတော်လိုင်းအင်အားစုတွေပေါ့ဥမာဒီ MNDA ပဲဖြစ်ဖြစ်ဒါတခြားသောနေရာတွေမှာအဲ့လိုမျိုးခိုးဆိုးလူနိုင်ပဲဖြစ်ဖြစ်တခြားသောမတရားမှုတွေကလက်မခံဘူးဥပမာ Crony လို့ data မျိုးပဲကြည့်ကြည့်လိုက်အဲသူတို့ဈာကလာဟိုဖွဲ့စည်းပုံအခြေခံတွေစွဲတယ်ပေါ့နော်စွဲပြီးလို့ရင်အဲ့ဒီတမှရှိရမတရားမှုတွေဥပမာ
အဥမာတစ်ခုပေါ့နော်တော်လိုင်းရေးကာလမှာဆိုလက်ရှိဖြစ်အဖြစ်များတော့ဘာလို့ဆိုတော့တရားမဝင်လက်နက်ကင်ဆောင်မှုဒါရီယာစာလက်မခံဘူးဘာလို့ဆိုတော့တရားမဝင်လက်နက်ကင်ဆောင်တဲ့နေရာမှာဥမာမင်းတော်လိုင်းရေးတက်ဖွဲ့လားတော်လိုင်းတက်ဖွဲ့ဆိုလို့ရှိရင်တော့ဒါတရားဝင်လက်နက်ကဟုတ်တယ်မလားဟုတ်တယ်အရာရှိဆိုလို့ရှိရင်အရာရှိနဲ့တူတန်နဲ့ထိုက်တဲ့နဲ့ဒါပစ္စတိုပဲဖြစ်ဖြစ်ထိုက်တဲ့နဲ့အရာကင်ဒီလိုမျိုးဖွဲ့စည်းပုံချပြီးသားအခုလက်ရှိဒါစကစိုးမိုးနေပါတယ်ဆိုတော့မန္တလေးမှာတော့ဒီလိုမျိုးဖြစ်နေတယ်အဲဒါနဲ့ပတ်သက်ပြီးတော့ဒါဆိုင်းနေမှာပြောလို့ရှေ့ကဖြစ်စဉ်တွေနဲ့ပတ်သက်ပြီးတော့ဒါစမ်းစစ်ကြည့်လိုက်ရင်ဒါစစ်တပ်နဲ့ဆက်နွယ်နေနိုင်တယ်လို့ဒါကျွန်တော်ပြောလို့ရတယ်ဗောနော်ဆိုင်းမှန်ပါတယ်အဲအဲ့တော့ဆိုင်းရေနောက်တစ်ခုကတော့အဲဒီစကဆာရဲ့လီကောင်းတိုက်ခတ်မှုအကြောင်းပဲဆိုင်းပြောရမှာဗောနော်အဲ့နဲ့ပတ်သက်ပြီးတော့စကဆာရဲ့ဒါအဲဒီလင်မိုင်နှုံးတွေအခုလက်ရှိဖြစ်နေတဲ့ကိစ္စလေးအဲ့လေလီကောင်းနဲ့ပတ်သက်ပြီးတော့လှုပ်ရှားမှုတွေနဲ့ပြောပြပါဦးဆိုင်းဟိုအဓိကဒီစတင်ဘာကလပ်ကိုရက်နေပေါ့နော်အများဆုံးကတော့စတင်နေပါလားကိုရက်နေမှာကိုတို့ဒီ18လေးပေါ့18စကဆာရဲ့အတဲယူပို့ဆောင်ရေး18လေးမျိုးစားရှန်တဲ့မကွေတရာဦးခီးစင်တွေပြေးဆွဲတာတွေ့ရပေါ့နော်အဲ့ဒီခီးစင်မှာဆိုရင်ခုနလက်နက်ခဲရန်ရဲ့ကျွန်တော်တို့စစ်ကူတွေရဲ့ဟိုဘာပေါ့စစ်ကူပေးပို့တာတွေတွေ့ရတယ်ပေါ့နောက်တစ်ခုကကိုတို့တဲယူပို့ဆောင်ရေးလေးရင် ADR 72လေးမျိုးစားနေတဲ့ရှန်တဲ့မကွေတတားဦးရှန်နေမကွေတတားဦးအဲခောက်တော့ခောက်ပြန်ပေါ့နော်အခောက်ခောက်ခါကအဲဟိုပါပေါ့လေနဲ့ပတ်သက်တဲ့လက်နက်ခဲရန်တွေဘုံတွေတဲနေတာတွေတွေ့ရတယ်ပေါ့နော်နောက်တစ်ခုကတို့ဟို Beast 1900 D တဲယူပို့ဆောင်ရေးလေအမျိုးအစားအနေနဲ့ကတော့အဲကိုတို့အဲနေပြီးတော့ပတ်သိမ်းရန်ကုန်ဘိတ်ကြီးစင်တွေကိုတွားထားတာတွေ့ရတယ်ဒီ beast လေးမျိုးစားတော့ဟိုကျွန်တော်တို့တိုင်းမှုနဲ့အထက်ဘိုးချုပ်ကြီးတွေများသောအားဖြင့်ခီးစဉ်လှုပ်ရှားမှုဖြစ်တယ်အဲ့ဒီမှာထူးခြားတာကျွန်တော်တို့ဒီနေပြည်တော်ကနေပတ်သိမ်းသွားတယ်ပေါ့နော်ပတ်သိမ်းသွားတဲ့အကြောင်းရင်းလို့ဟိုအဓိကပြောချင်တာပေါ့အဲ့ဒီမှာဘာထူးလဲဆိုတော့ကိုတို့ဒီရခိုင်ပြည်နယ်ပေါ့နော်ရခိုင်ပြည်နယ်တော်တော်များများတန်တွဲလိုပါတော့တော်တော်များများဟိုကိုတို့တော်လိုင်းရဲဘော်တွေကတိမ့်ထားတဲ့အတွက်ကြောင့်ပတ်သိမ်းကနေပြီးတော့ကိုတို့ဒီတန်တွဲဘက်ကိုလေချောင်းတိုက်ခိုက်မှုလုံနိုင်ခြင်းအများဆုံးရှိတယ်လို့ကိုယ်အနေနဲ့သုံးသပ်လို့ရတယ်။ဒီရက်ထဲမှာပေါ့နော်။ဘာကြောင့်လဲဆိုတော့ဒီပသိမ်နဲ့ဒီကိုရိုတန်တွဲနဲ့ဆိုတာနီးကပ်နေတဲ့အတွက်ကြောင့်ပသိမ်ရပြီးပြောလေချောင်းတိုက်ခိုက်မှုလုံနိုင်တယ်။နောက်တစ်ခုကမြိတ်ကိုသွားတယ်ဆိုတော့မြိတ်ကလည်းခုနတနင်းတိုင်တိုင်းရဲ့ခုနလုံကျော်ရေးအချိန်ကြီးရပါညာဒါလူကြီးပိုင်းသွားတာပြန်တွေ့ရတာပေါ့။အဲနောက်တစ်ခုကကိုရိုအမိုင်ဆမ်ဒီတိုင်ကိုဆောင်ရင်ရဟန်းရင်အနေနဲ့ရတော့မကွေးတိုင်းမန္တလေးတိုင်းစကိုင်းတိုင်းအတွင်းတွေမှာအများဆုံးလှုပ်ရှားတာကိုတွေ့ရတယ်။စတင်ပါလာ9ရက်နေမှာပဲကိုတို့မြန်မာတိုင်းငံလုံးကဒီလီဒတ်တွေကနေပြီးတော့မြန်မာတိုင်းငံလုံးကရှိတဲ့ဟိုပြည်သူတွေကိုလေချောင်းတိုက်ခိုက်မှုအများဆုံးလုပ်ခဲ့တာပေါ့နော်။ဒီအများဆုံးလုပ်ခဲ့တဲ့လီဒတ်စကန်တွေဆိုရင်မကွေးရှမ်းတဲ့တရားဦးနေပြီးတော့မော်ဘီပသိမ်တောင်ဘူးပေါ့ရှင်းသမျှလေးတဲ့စကန်ဌာနချုပ်တွေကနေပြီးတော့ကျွန်တော်တို့မြန်မာတိုင်းကလည်းဟိုလေချောင်းတိုက်ခိုက်မှုအများဆုံးလုပ်ခဲ့တာတွေ့ခဲ့တယ်ပေါ့နော်ဟုတ်အဲဒါဆိုလို့ရှိရင်ဒါဆိုင်းနေဝင်အောင်ကဆိုင်းနေအောင်လို့ဆိုတာအမြဲတမ်းလေချောင်းနဲ့ပတ်သက်တဲ့စောင့်ကြည့်တဲ့အချက်လက်တွေကိုဒါပြန်ပြီးတင်ပြပေးရပါတော့ဟိုနေ့စဉ်တင်ပြပေးရဆိုရင်တည့်ရက်နဲ့တည့်ရက်ကမတူပါဘူးလို့ကျွန်တော်အဲ့လေးကိုလည်းဒါထပ်ပြပြောချင်တယ်ပေါ့နော်အဲအဲ့တော့အခုနောက်ဆုံးကဆိုင်းရေးဒါလက်ရှိကဒါမိုးတွေလည်းရွာတယ်ရေတွေလည်းကြီးတယ်ပေါ့နော်ဒါကင်ပီနဲ့မြောက်တွေပတ်ဆိုလို့ရေကြီးနေတယ်နောက်ဆုံးဒါနေပြည်တော်ဘက်နေပြီးတော့ပင်လောင်းဒီလမ်းမကြီးဆိုရင်ရည်ရည်ကြော်နေရတယ်တွေ့ရတယ်။နောက်ပြီးတော့ရှမ်းရှိရှမ်းတောင်ဒီနေရာကြီးလည်းရည်ရည်ကြီးတယ်ပေါ့နော်။အဲ့ဒါနဲ့ပတ်သက်ပြီးတော့ဒါကတော့ဒါလက်ရှိ update ပေါ့နော်။အဲလက်ရှိကာလမှာဆိုရင်စကားဆာရဲ့လေချောင်းသွားလာမှုကဒါနည်းနည်းလျော့တယ်လို့ပြောလို့ရမှာပေါ့နော်။10ရက်နေ့နဲ့ကိုတို့ကျွန်တော်တို့ဒီ10ရက်နေ့နဲ့17ရက်နေ့မှာတော့ဒီမိုးလေဝသအခြေအနေရပေါ့နော်။ဟောလေချောင်းတိုက်ခိုက်မှုဟောတိတိတတိုင်းလျော့နေသွားတာတွေ့ရတယ်ပေါ့။အဲရာသီဥတုကောင်းမဲ့ဆိုရင်တော့ဆက်ပြီးတော့ကျွန်တော်တို့ပြည်သူလူထုကိုစကားစားလေတဲ့ကနေပြီးတော့အဲလေချောင်းပုံကျက်တိုက်ခိုက်မှုတွေထပ်တိုးလာနိုင်တယ်လို့ကျွန်တော်သုံးသပ်ပါတယ်ဟုတ်ကဲ့အာဟုတ်ကဲ့ပါဒါအခုဆိုလို့ရှိရင်ဒါလက်ရှိဆိုလို့ရှိရင်ဒါစကားစားရဲ့ဒါမောင်းတော်ဒေသဒါလေချောင်းတိုက်ခိုက်မှုဖြစ်စဉ်တွေနောက်ပြီးတော့ဒါမန္တလေးမှာဆိုလို့ရှိရင်ဒါရွှေဆိုင်ပိုင်ရှင်ကိုဒါဘိုင်နေနဲ့အဲဒါဓမြတိုက်သွားတဲ့ဖြစ်စဉ်တွေပါဝင်ဒါရည်ကြီးမှုဖြစ်စဉ်တွေပေါ့နော်ဒီကိစ္စတွေကိုဒါကျွန်တော်နဲ့ဆရာနေဝင်းအောင်ကဒါကျွန်တော်တို့အတွေ့အကြုံနဲ့ရှင်းပြီးတော့ဒါသုံးသပ်တင်ပြသွားခြင်းဖြစ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ဗျာ